ရမုတ်ရေပြောလာပြီးဆွဲတောင်မှထင်းတယ်လို့မနဲ့ခင်းကကျင်းပေါင်းမိနေလေသားချကင်းကိုဝလစ်စလင်ငါးလေးတကောင်နဲ့ရှဲရမပါခြင်းလို့ဒီရှိကာကိုမြို့လေနေပေကပါမှာဝင်းကိုမိုးတဲညာများအဝါရောင်ရန်ကုန်မြို့လေဘာရီမြင်းဒီကောင်ကပဲရစ်လို့လမ်းလျှောက်နေတဲ့ငါးလေးခင်းနောက်ကြရဲ့စကားတွေဒီအိမ်ပြန်မျောလို့ရှာစိုးရင်စိတ်ပူတဲ့အမေရဲ့ကပါကျွန်တော်တို့ကနေထိုင်ခွင့်မရှိရင်နိုင်ငံသားနေမယ်ရှိပါရဲ့ဘဝနေထိုင်မှုဝေဖန်တဲ့ artist အန်ဒီရဲ့ကြီးပါရဲ့တန့်ချင်ကြီးပါမယ်ဆိုင်တဲ့လက်ဖက်ရင်ငယ်ထိုင်ပြန်မဖက်မိရဲ့စာအုပ်ကြရင်ညံ့နေရဲ့နိုင်ငံဒီရန်ကုန်လမ်းနေမှာရွှေရှားချွေမြင်တဲ့မူသားမျိုးဘန်ဆိုရညံ့နေကင်းနေမှာလက်ဖက်ရည်ဆိုင်သူတအားတို့ driver လူစားထိုးရီဇက်ပုတ်ရင်နေပြီးရင်နေဆုံးတော့အာဖရိကနေဝင်ချိန်တော့ကြည့်မယ်ရန်ကုန်မြို့ကနယူးယောက်လိုလမ်းလျှောက်နေတဲ့ငါရီမာတင်ရှဲအင်ကြီးအပွားရီဝင်ရုံစံပါလမ်းမှာထိုင်ပြီးတောင်းနေခဲ့ညရီလိမ်ပိုင်းဆန်စိတ်တီကြွနေရီလစ်စလစ်ငါရီကအဲ့ဒီကြေတားရမှာကနေရှိမပြေရှာကုန်မျိုးကပဲရစ်လို့လမ်းလျှောက်နေတဲ့ငါရီပါပဲလေယောက်ထောင်းစံတဲ့ညာ12နာရီဘန်ဆိုရန်ဒီဇိုင်းထား Secret Point အလန်းသွားနေကြမိမိုင်မှာဆန္ဒဒူရိုနေငါမာယာကော့စကီလိုလက်လျှောက်လုံးကညီကူမီဖီယာတလိပ်လောက်ညှိမလို့21ရာစု Gypsy ချစ်ကပ်ပြီးဘဝတတိယကပါဆင်မဖြစ်ခင်ပါမုံမချက်ခင် Secret ဆမ်းမှာခဲ့ထားမလို့တက်ခင်ကြပြတပုတ်ဖြတ်ဝင်တတိယကပါဆင်မဖြစ်ခင်ပါမုံမချက်ခင်ငါရေပြပေါ်မှာနုပညာတွေတကိုယ်လုံးတွေကလက်မကျန်တက်တူထိုးရသလိုသွေးကြောထဲမှာစီဝင်စုဝင်ကနေအိမ်နေမှာနှုတ်ပညာမာနမဟန်နဲ့မရဘောမှာတခါလေးရောဆီအမောင်းချောနဲ့ဆမ်းမယ်နှွေရသည်ပြက်လုံးများနဲ့ကပါဘောမှာဟိတရှိရကံကောင်းဆုံးကပြနှွေရသည်ပြက်လုံးများနဲ့ကပါဘောမှာဟိတရှိရကံကောင်းဆုံးကပြအေးရန်ကုန်မြို့ကနယူးယောက်လိုလမ်းလျှောက်နေတဲ့ငါရီမာတင်ရှဲအင်ကြီးအပွားရီဝင်ရုံစံပါလမ်းမှာထိုင်ပြီးတောင်းနေခဲ့ညရီလိမ်ပိုင်းဆန်စိတ်တီကြွနေရီလစ်လစ်ငါရီကအဲ့ဒီကြေတားရမှာကနေရှိမပြေရန်ကုန်မြို့ကပဲရစ်လို့လမ်းလျှောက်နေတဲ့ငါရီပါပဲလေယော